มีดาริมยาของนิวิลาปัสนิเวโลมาเมียดาโอ้อาสุรากาเจฮลูบาลามีดาปีเปลี่ยนสินวาเลคมาบาลากายาเรเลโกชูปีNera mamma na knale be shola pa luda sala pa te chese dreama pa teตะมี้เปลี่ยนล่ะเว้ยมะมี่เลยอาจารย์ไม่จ้าบาล่ะตะมี้เอ้ยตะมี้อาจารย์ไม่จ้าหรอวะมะมี่อ่านออกตัวเลยมะเอาล่ะวะตะมี้เฮ้ยตะมี้อึดเปียล่ะหอบเปียบาเลยถูกแล้วพี่อ่ะวะဟုတ်တယ်တဲတုံလေးကိုချက်တဲ့ဆရာဝန်နေနေနဲ့တဲတို့ရဲ့ကိုပိုင်စိတ်ခံစားချက်တွေနားလည်မှုလွဲရာတွေကိုဖိဖက်ထားပြီးတော့တဲတုံလေးမြန်နေကောင်းလာဖို့အတွက်မမီနဲ့တဲနဲ့အတူတူစူးစမ်းကြမယ်နော်မမီမြတ်ဒုက္ခမောင်နဲ့တဲဒုက္ခမောင်တာမီနဲ့ဘာတွေလုံနိုင်နေဆိုတာပြရမယ်ချင်းရပါoperation ไปไว้ล่ะพี่ตั้วบีเต้าบีมะมี่เต้าบีมะตะมี้เต้นี่เปียวเลยဟုတ်တယ်မမီးရဲ့เต้လေးဒီနေ့အမှန်တရားတစ်ခုကိုတီးလိုက်ရလို့ရမ်းပျော်နေရအမှန်တရားဘာကိုပြောတာလဲမမီးတီးလာတဲ့เต้ကိုဖတ်နေတာလေတဲ့เต้ရဲ့ตะมี้လေးမဟုတ်ဘူးမမီးရဲ့အဲ့ဒါเต้တော့ထူမရောက်လာပြီ မောင်နှမနဲ့အေးစေးစကားပြောကြနော်ရုံးကိစ္စပဲဖြစ်ဖြစ်မမနဲ့ပတ်သက်ပြီးရောပဲဖြစ်ဖြစ်တခါသိချင်တာရှင်မကီတီပြင်ပါရှိနေမယ်နော်ဟုတ်ပါကီတီကျေးဇူးတင်ပါတယ်မောင်ถ้าเรื่องมันเกิดที่เวทีนั้นเป็นทุ่มินะอ
ထမင်းဒီရုံးကောင်ပြောင်းမလာသေးဘူးလားအလုပ်တော်ဝင်လွှဲယူတာအဆင်ပြေရဲ့လားကျွန်တော်မှတင်ယူစရာတွေမှအများကြီးပဲရှိသေးတယ်တကယ်တော့ဒီနေရာမမတဲ့နေရာပါကျွန်တော်စိတ်ထဲမှာအန်တီမြတ်အခုချိန်ဒီရှိနေတော့မယ်တကယ်တော့လေမမတဲ့အဝေးမှာရောက်နေတဲ့အချိန်မမတဲ့ရဲ့ကိုစားကျွန်တော်ကဒီစည်းရုံးကိုကြည့်ရှုစောင့်ရှောက်ပေးရတယ်လို့ပဲကျွန်တော်ခံယူထားတယ်ကျေးဇူးတင်ပါတယ်ထူးမေ။မမတရားကိုကိုပြန်တိဆောက်ရအောင်ပါပါ။မမရလေတိတ်ကိုတော်တဲ့တိတ်ကိုထက်မြက်တဲ့သူတယောက်မိခင်တယောက်အရင်တော့ဆိုရင်လေမမတရားမမီလိုဖြစ်မှာမမီနဲ့တူမှာတိတ်ကိုကြောက်ခဲ့တာမမီတို့လောကနာမလဲခဲ့ကျွန်တော်အမြင်မှာတော့လေမမတဲကအန်တီမြက်လို့ပဲတိတ်ကိုထူးချွန်ထမြက်တဲ့ဆရာဝန်တယောက်ပါနောင်နာဆိုတာနောင်မရရဲဆိုရဲစကားသိကုန်မှန်တယ်သူမေအခုချိန်မှလေမမတဲကမမီကိုချစ်တယ်လို့တော့ပြောခွင့်မရနိုင်ဘူး။အမြဲတမ်းအမေကိုအထင်တွေလွဲအပြစ်တွေတင်းနဲ့ဒါမီနဲ့အတူတူချစ်ချစ်ခင်ခင်နေရတဲ့အချိန်လေးဆိုတိတ်ကိုနေလို့နဲ့အခုကြတော့မမတဲ့အန်ဒီမြက်ကလေမမတဲကိုအမြင်ခွင့်လွတ်ပြီးတော့ချစ်ခဲ့တာပါ။နောင်လေးချစ်နေဦးမှာပဲ။အန်တီမြက်ကောင်းရပုံပေါ်အောင်မှရှိနေမယ်လို့ကျွန်တော်ယုံတယ်။မမတဲမှာတဲတုံလေးရှိသေးတာပဲ။တဲတုံလေးပုံမှာမိကေကောင်းတယောက်အနေနဲ့ရှိနေမယ်ဆိုရင်အန်တီမြက်ကျေနပ်မှာပါ။ဟုတ်တယ်မမရစိတ်ဓာတ်ပြောင်းညံတာမျိုးမကြိုက်ဘူးမမီလိုစိတ်ဓာတ်ကြက်ခိုင်မှဖြစ်မယ်တမီလေးတဲတုံအတွက်မမီလိုမျိုးထက်မြက်တဲ့တော်တဲ့မိခင်တယောက်ဖြစ်အောင်မမတည်းစူးစမ်းမယ ခဏလေးပါရွာတမီးလေးစကားပြောချင်လို့လေ။လာပါဦးရဲ့မမီးနေပြန်ကောင်းလို့ဥဥလာနှုတ်ဆက်တာပါမမီလေဦးဦးကိုကျေးဇူးအများကြီးတင်ပါတယ်မင်းဘယ်လိုပြောလိုက်တယ်ငါမင်းကိုတတ်တဲ့ထီအောင်လုပ်ခဲ့ရတယ်အဲ့တော့မင်းအောင်ကျေးဇူးတင်တယ်ဟုတ်လားဟုတ်ပါတယ်မမီဘသူ့ကိုမှမမောဘူးမမီတကယ်ပြောတာပါဦးဦးကြောင့်ဖေဖေနဲ့မမီတဲ့ကိုပြန်တွေ့ခဲ့ရလေအဲကြောင့်ဦးမြတ်ကျေးဇူးတင်ပါရဲ့လို့ပြောတာဦးတောင်းမှန်ပါတယ်ဦးတကယ်တောင်းမှန်ပါတယ်တမီးရယ်တမီးဦးကိုခွင့်လွှတ်ပါလေဦးကခုဘာလို့မဟုတ်တော့ပါဘူး
ကျေးရမှာဟိုတောင်းမှာပါလေခွင့်လွတ်ပါဆိုတော့အခုပြောမထွက်ကျွန်တော်ဒီကိုမလာခင်ကျင်ပြီးတော့ခင်ဗျားကိုခွင့်မလွတ်ခြင်းခဲ့တယ်ဒါမဲ့သမီးလေးကခင်ဗျားကိုတွေးခြင်းပါလေ ไล่ปู่ไปบ่ซอจนตลอดอ่อนออดอ่ะคลีลีเดียวก็တော့มาขึ้นหลบไปနိုင်มาล่ะซอตะมีเลยไอ้สึกก็บ่าวที่ผุเซนเลยซอเราคันซ้าไม่ไปตะมีเลย သမီးလေးမှာအခုလိုမျိုးစေတနာမေတ္တာအပြည့်နဲ့ကာကွယ်ပေးတဲ့ဖေမျိုးရှိတာတိတ်ကိုတန်ဖိုးကြီးရဲ့စုလက်တပါးပါပဲသမီးရဲ့ဟုတ်တယ်ဦးရဲ့အားချောင်မီးမြလေးဖေဖေကိုအရန်ချစ်တာတကယ်တော့ကောင်းရဆိုရဲ့ ကျွန်တော်တို့တွေကတယောက်နဲ့တယောက်ရန်လိုမှုတွေအညိုတေးတွေအာဃာတတွေမထားဘဲနဲ့အေးအေးချမ်းချမ်းနေကြမယ်ဆိုလို့ရှိရင်လောကကြီးကတားရမှာပါဗျာဟုတ်တယ်ဒီလိုကျေးဇူးလည်းတင်တယ်ကို့အဖြစ်တွေကိုကြည်ကြည်နက်နက်ကြီးခံယူမယ်အဖြစ်တွေကြည်သွားတဲ့နေကြရင် စိတ်တက်လူတင်တဲ့မျက်စောဖြစ်အခုပြန်လာပြီးတော့လူလောကကောင်းကျိုးတွေကိုလုပ်မယ်အားလိုက်တွေ့တယ်ဒီနဲ့သမီးလေးကိုလည်းကိုကရီပေးတယ် lose us a life by then chase it dream my bye